ချင်းမီနယ်မင်းတပ်မြို့မှာဖြစ်ပွားခဲ့တဲ့မြန်လန်ပြစ်ခတ်တိုက်ခိုက်မှုတွေကြောင့်နေရက်စွန်ခွာထွက်ပြေးတင်းရှောင်နေရတဲ့ဒေသခံတွေနေရက်ပြန်နိုင်ရေးအတွက်14ရက်ကြာအပြစ်ခတ်ရက်စဲဖို့မြို့မိမြို့ဖားတွေနဲ့စစ်ကောင်စီအကြားသဘောတူညီမှုရရှိထားတယ်လို့သတင်းတွေထွက်ပေါ်နေပါတယ်။ဒါပေမဲ့လက်တွေ့မှာတော့စီရီယက်ကတာဝန်ရှိသူတွေဒေသခံမြို့မိမြို့ဖားတွေနဲ့စစ်ကောင်စီဘက်ကတာဝန
စီရီယက်ကတာဝန်ရှိသူတို့ကမြစ်စိမကိုပြောပါတယ်ဆွေးနွေးညှိနှိုင်းနေတဲ့အတော်အတွင်းအပြစ်အခက်ရပ်ထားပြီးဒေသခံတွေကိုမင်းတပ်မျိုးပေါ်ပြန်ဖို့လမ်းဖွင့်ပေးထားပေမဲ့ဒေသခံအများစုကတော့စစ်ကောင်စီကိုမယုံကြည်တာကြောင့်အခုထိနေမပြန်ရဲကြသေးဘူးလို့သိရပါတယ်ဒီအကြောင်းအရာတွေနဲ့ပတ်သက်ပြီးစီရီယက်ကတာဝန်ရှိသူတို့ဖြစ်တဲ့ຫນွေဦးဇလက်ကိုဆက်သွယ်မေးမြန်းထားပါတယ်ဟုတ်အခုလက်ရှိမှာပေါ့နော်ဒီစစ်အုပ်ချုပ်ရေးကြီးညာခံထားရတယ်မင်းတမျိုးကဘယ်လိုအခြေအနေတွေရှိပါလဲရှင်ဟုတ်ကဲ့ဟိုစစ်အုပ်ချုပ်ရေးကြီးညာခံထားတဲ့မျိုးမှာတော်တော်ကြဲ CBS နဲ့ရှင်းလင်းညှိနှိုင်းမှုတွေရှိနေတယ်ရှင်းလင်းညှိနှိုင်းတဲ့ကာလမှာတော့အပြစ်ခံရဆဲဖို့သဘောတူထားကြတယ်ရှင်းလင်းညှိနှိုင်းမှုအရာဘာတွေရှင်းလင်းညှိနှိုင်းကြတယ်ဆိုတာကတော့အသေးစိတ်မသိရသေးဘူးဟုတ်ကဲ့တော့လောလောဆယ်ဟိုတစ်ဖက်မှာလည်းဟိုညှိနှိုင်းမှုတွေမှာပါဝင်တဲ့လူမျိုးဖွဲ့ကနေလူတွင်းကိုပြန်လည်ဝင်ရောက်နေထိုင်လို့ရပါပြီ။ဟိုဆစ်ဆောင်နေနေပေါ့နော်။အဲ့လိုကြောပေမဲ့လည်းဟိုဒီဘက်ကဟိုစီးနေနေမှုမှာပါဝင်တဲ့ CDF ဟိုကတာဝန်ရှိတဲ့သူတွေကအဲ့ဒီပေါ်မှာဘာမှချက်မမပြုပြီးတော့ဒီသူတွေကလည်းဟိုပြန်ဝင်ဖို့မဝင်ဖို့အရေးဆိုပြီးတော့ဖြစ်နေကြတယ်ပေါ့။ဟုတ်ကဲ့ဒါလည်းရှိမင်းသားမျိုးမျိုးပေါ်ရဲ့အခြေအနေပါ။ဒီဆွေးနွေးညှိနှိုင်းတာနဲ့ပတ်သက်ပြီးတော့ပေါ့အကိုကဘယ်နေ့တော့အထိကိုဆွေးနွေးညှိနှိုင်းဖို့အတွက်စဉ်းစားထားတယ်လဲ။နောက်ပြီးတော့လို့ရှိရင်ဒီဆွေးနွေးညှိနှိုင်းတာနဲ့ပတ်သက်ပြီးတော့ကောဒေတာခံတွေဘက်ကပေါ့နော်။ဟိုတို့ဘယ်လိုမျိုးတုံ့ပြန်မှုတွေရှိပါတယ်လဲရှင်။ဟိုဒေတာခံတွေဘက်ကတော့ဒါဟောဆွေးနွေးမှုအပေါ်မှာတုံ့ပြန်တာနှစ်ခုရှိတယ်။ဆွေးနွေးမှုလက်မခံတဲ့တုံ့ပြန်မှုတစ်ခုရှိတယ်။ဟိုဆွေးနွေးမှုလက်ခံတဲ့အုပ်စုတစ်ခုရှိတယ်ပေါ့။ဟိုဒေတာခံဆိုတာကလက်ရှိဒီစစ်ပေးဆောင်နေရတဲ့အကြီးအကဲတွေထက်ကတုံ့ပြန်မှုပါ။ဟုတ်စင်းနေမှုကတော့ဒါ CDF တစ်ခုလုံးကိုစားပြုပြီးတော့မှသူစင်းနေကြပါလေ။ဟုတ်ကဲ့ဒါဆိုလို့ရှင်ပေါ့နော်။ဘာကြောင့်ပေါ့အခုလူမျိုးဒီဖကားကနေအသေးစိတ်နှိမ့်နိုင်ပြီးတော့အပြစ်ရက်ဖို့အတွက်ကိုဆုံးဖြတ်လိုက်တာဖြစ်နေရှင်။ဟုတ်ကဲ့အပြစ်ခရက်ဖို့ဟောဆက်လို့ရသဘောတူထားတဲ့ဆိုတာကဒီမျိုးမျိုးကတဦးရဲ့မှတ်ချက်တွေဖြစ်ပါလိမ့်မယ်။ဒီအကိကအပေါ်မှာ CDF ကတော့ဒီဆက်လို့ရဆိုတဲ့ကာလအတိုင်းတာလူမျိုးကိုဟိုအတိအကျဟိုပြောဆိုထားတာမျိုးဟုတ်ဒီပြထားတာမျိုးမရှိသေးဘူးခင်ဗျာဒါတော့ဒီ၁၄ရက်အပေါ်မှာတော့ဟိုဒီကျွန်တော်တို့နေနေကားမှဟိုခိုင်မာအောင်ပြောဆိုလို့မရသေးပါဘူးခင်ဗျာဟုတ်ကဲ့ရှင်ဒါပေမဲ့လေအပြင်မှာပေါ့နော်အဲ့လိုမျိုးပြောနေကြတာကတော့ဒီစကားစားနဲ့ဆိုလို့ရှိရင်ဟိုမျိုးမီမျိုးပါရင်းနဲ့စိတ်သက်နှိမ့်နိုင်ပြီးတော့တိုင်းနေဆင်းနေတယ်ပြီးသွားလို့ရှိရင်ဟိုတို့သဘောတူပြီးတော့ပေါ့၁၄ရက်အပြစ်ခတ်ရမယ်ဆိုပြီးဖြစ်နေတယ်ပေါ့တို့တကယ်အခြေအနေမှန်ကဘယ်လိုမျိုးဖြစ်မလဲရှင်အာတကယ်အခြေအနေမှန်ကတော့အခုလက်ရှိဆင်းနေနေတဲ့လူတွေကပို့ပြီးတော့မှဟုတ်ပြောဆိုနိုင်တယ်ပေါ့နော်။ဟိုဒီစင်းနေမှုမှာပါဝင်တဲ့လူတွေကိုယ်တိုင်ကလည်းတဲချက်တဲချက်တွေကိုကျွန်တော်တို့စင်းနေနေပါတယ်လို့သူပို့ပြီးပြလိုက်မယ်။ဟိုကျွန်တော်တို့ပြောနိုင်တာကတော့သူစင်းနေနေကြတယ်။ဟိုပေါ့ဟိုပေါ့အတိအကျတော့ဒီပြည်သူတွေရဲ့ဒီလုံခြုံရေးအတွက်ကိုအတိအကျထားစင်းနေနေကြတယ်။ဟိုစင်းနေကြတယ်လို့တော့ကျွန်တော်တို့ထားခံခံနေပါလိမ့်။ဟိုဒီပါဝင်တဲ့အချက်လက်တွေအရအပါရဟိုပေါ့သူ၁၄ရက်ဆိုတာမျိုးအနေထားရလေ။ဒီစင်းနေမှုမှာတာဝန်နဲ့မြင်းမြင်းဖတ်တဲ့ဦးရဲ့ဟိုကြောကြချက်လိုပဲကျွန်တော်တို့ပြထားရတယ်ပေါ့ဟိုဒီဘက်က CDF ဟိုစင်းနေပါဝင်စင်းနေမှုမှာပါဝင်တဲ့ CDF အနေနဲ့ဒါကိုဟိုကြောဆိုထားတာမကြတော့မသိရတော့ဟိုဒီစင်းနေမှုအရ14ရက်ဆိုတာမျိုးတော့ကျွန်တော်ခက်ကအတည်ပြုလို့ပြောခဲ့ဒါပေမဲ့စင်းနေစဉ်ကာလမှာအပြစ်ခတ်ဒီလုံးဝမလို့ကိုနှစ်ဖက်သဘောတူထားတာကတော့ဒါပြချပါလိမ့်မယ်ကားကားနဲ့ပေါ့နော်ဖေးဆက်ညှိနှိုင်းနေဆိုတဲ့အထဲမှာဘသူတွေပါလဲဘလို့အဖွဲ့အစည်းတွေပါလဲရှင်ပြီးတော့လို့ရှိရင်ဒီဖေးဆက်ညှိနှိုင်းနေဆိုတဲ့အထဲမှာပေါ့အကိုတို့အဖွဲ့အနေနဲ့ဆိုရင်ရောဘာတွေတောင်းဆိုသွားဖို့ပေါ့လောက်ထားတာမျိုးရှိလဲဟုတ်ကဲ့ဒီဖေးဆက်ညှိနှိုင်းမှုကစကားစားဘက်ကဟိုကန်းကန်းထားတဲ့ဖေးဆက်ညှိနှိုင်းမှုဖြစ်တယ်ဆိုတော့ဒီအပေါ်မှာကကျွန်တော်တို့ဒီ CBS အုပ်စုတွေအနေနဲ့ဟိုအားလုံးသဘောတူတဲ့တောင်းဆိုမှုမျိုးဖြစ်ဖို့အတွက်ပေါ့နော်ဒီဆင်းရဲနေတဲ့လူတွေကဒီအားလုံးကိုကူစားပြုနိုင်တဲ့အနေထားမျိုးဖြစ်ဖို့ကကျွန်တော်တို့ကိုယ်တိုင်ကစစ်ပေးဆောင်နေကိစ္စတွေရဲ့ဟိုတခြားကိစ္စတွေနေပေါ့
ကျွန်တော်တို့ဟိုပြန်ပြီးတော့မှတက်ဆုပ်ထားရတဲ့အနေထားတွေကြောင့်ဟိုဒီဖိုက်ရပေါ်မှာအားလုံးနှိမ့်နှိုင်းပြီးတော့မှလုပ်တာတော့ဟိုမရှိခဲ့ဘောနော်ဆိုတော့ဟိုအခုလက်ရှိဆွေးနွေးနှိမ့်နိုင်တဲ့လူတွေကတော့ဒါကိုရောက်ပြီးနိုင်အောင်တတ်နိုင်ဆုံးတော့သူစားနှိမ့်နိုင်ကြတယ်ဟိုပါရီနှိမ့်နိုင်နေဆိုတာတော့သူနှိမ့်သူနှိမ့်မှုရဲ့ဟိုဟောပါဘောပါပြောမလဲသဘောတူညီချက်ကြောင့်ဖြစ်မလ
down to Tabane. Okay, Elari, who to know got Mapia. Oh, Pawane, oh, Tisunum, Pawane, Poguri, got all. Do you mean you part? Oh, Sule do be Tame, what? Father, he gone on me, Tame. Now, sit down, see, I can't tell it. Oh, Babiomale, no name. Gonzi won Domala, I do be Tame. No name, crying, a single. I do can't tell it, do be Tame. Okay, I got you Leshi Margo, do Leshi Margo, New Bobian Raja, the relation in Yellow Dami Dishin, Hola, Alagago, Palo Ludigam, New Bobian Raja, Palo Ludiata, or Ulashi Tension in your mother, Sabino Ninjari. Okay, oh, New Bobian out there, the Tonyanaga, or needing it, or the Sagazani Yama, Chessy Tarari, or the city called the Tarari, or Janki, Janbati, also the Tonyanaga, Mute, Jan Wendale. ကိုယ်နဲ့ကိုပြန်သွားကြည့်ကြတယ်ကိုပြည်စီနဲ့ကိုပြန်သွားကြည့်ကြတယ်ဗောဒီလိုလူတွေကတော့တော်တော်များများပြန်ဝင်ကြတယ်ဟုတ်ပြန်ဝင်နေလေဟိုသူတို့လုံးဆောင်ကြီးစိတ်မချလို့တချို့ကလည်းပြန်နေထွက်လာကြတာတွေရှိတယ်ဟိုကြံခဲ့တဲ့အုပ်စုကတော့ဟိုအဲ့လိုဝင်ဖို့တော့မှစစ်ကောင်စီကိုအယုံကြည်မရှိဘူးမတော်ကြဘူးဗျအဲ့လိုခဏဝင်ဖို့လေအယုံကြည်မရှိတာနောက်တစ်ခုက သူတို့ကဒီမြို့ထဲကြံဝင်တဲ့အုပ်စုတွေကိုလည်းအကြောင်းအမူကြပြီးတော့မှသူတို့ကိုဖမ်းဆီးကြတယ်လက်ရှိခဲ့တာဆိုတော့ဟိုဒီခုဒီဆွေးနွေးမှုရဲ့လို့မဟုတ်ဘဲနဲ့သူတို့ပြန်ပြီးတော့မှမြို့ထဲကြံဝင်နေနိုင်ပါတယ်ဆိုတာမျိုးကတော့ဒီကြားထဲမှာသတင်းလေးတွေထွက်လာပြီးတော့ဒီအပေါ်မှာအယုံကြည်မရှိကြလို့မဝင်တဲ့အဖွဲ့တွေရောရှိတယ်ဟုတ်ကဲ့ ဒီစကားစားနဲ့အပြည့်ရထားတဲ့ကာလအတွင်းပေါ့နော်မြို့ပေါ်ကကိုယ်အင်ကိုရာကိုပြန်ဖို့လမ်းပွင့်ပေးတာမှန်ပေမဲ့ဒီထွက်ပြေးတန်းဆောင်နေကြတဲ့ဒေသခံအများစုကတော့အခုထိမြို့ပေါ်မပြန်ရဲတာတွေ့ရတယ်အခုလည်းအခုပြောပြရတယ်ပေါ့နော်ဆိုတော့ဟုတ်တယ်မြို့ပေါ်နောက်တစ်ခုကကြတော့ဒီမြို့ပေါ်ရောက်မှာပဲကိုယ်အင်ကိုပြန်ရောက်တော့မှာပဲလာဖမ်းကြမှာပူတာကောဒီမြို့ပေါ်ရောက်ပြီးတော့ပြန်
ဒီကတော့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 ဒ